أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم جاو تشي مي جادو افري تا اون بو ما الله سبحانه كان مو ما ينين تا بيا بيا تي او تون با زي رو كان ما سلام بيتا بوتا باري الو مي السلام عليكم ورحمه الله وبركاته امام مسلم تي ليشا يا باسي اوتور انسان جا سي تي با يا دي لو دي كلا بلا بي كي تي جي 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 مسلم تي ملائشيا ما رو قوما تو هانه تو سويته شي ني زمي لا نيرا نه ميا لا تو الحمد لله كيبا ما لي سي اي سي دي ما چنرو اي دي ميا دي بو لو سو دو يو سي دا كو يي اتو بي چنرو يا كو ميو ما جاو لا تو ما شي ميا لي سي كو ناي ما شي ري چنرو اي ام ام بي اف ما دا و سي بو كو دو جاو چي مي لا كو يي دي بو كو رو چنرو ا جي كو ناي يو برا all Myanmar Muslim Peace Foundation sikku ma phit par de. Adyo chuno bai sat. Assalamu alaikum. Adyo thunai ha sikku nai Myanmar Chinese Myanmar Muslim nya ye ya nya da song da pambo ko pe le ko ko chu. Adyo ya Myanmar Muslim te Malaysia ye ora ji adyo thun mo su ye thune Muslim Association Malaysia လို့ပဲဟိုမှာတပတ်တလန်းနေ Muslim တွေရဲ့အကျိုးအတွက်များစွာဆောင်ရွက်ပေးနေဆိုတာကြည့်ရတယ်ခုလည်းဟောပါတော့ပါလေဒီစင်မှာပေါင်းပေးတဲ့ဆိုတဲ့ချက်ကိုတချို့အခုအမှန်တော့ဒီနေ့အစီအစဉ်ကိုတချို့လုပ်ပေးဖို့ကျွန်တော်ရဲ့အဖြစ်တဲ့ပေါ်တာနဲ့ပေးထားပါတော့ဒါမဲ့အခုဒီမှာဩဘရာအကျိုးတမောင်ဆရာလာခဲ့ပါခဏလေးတော့မိတ်ဆက်ပေးပါလို့ပြောကြပေါ်တာနဲ့ပြရတယ်ကျွန်တော်မြင်တာနဲ့တကယ်ဆရာတွေလုပ်ပေးလဲတော့နည်းနည်းကမန်းကနားပေါ်အောင်ကျွန်တော်ဆရာ biography ကိုကျွန်တော် intro လုပ်ဖို့လုပ်ရတယ်အားပါကြတော့ဆရာချိုတင်ပြီးတော့ prepare လုပ်ရတယ်မသူ biography လေးကျွန်တော် briefly ပဲပေးသွားပါမယ်ပြဿနာဒီစာအုပ်နောက်ဆုံးမှာပါလဲစာမျက်နှာကိုကျွန်တော်ဖတ်ဖို့ရတယ်ကျွန်တော်မြန်မာပါတော့ကျွန်တော်အထင်ကြီးတော့ဖြစ်နေတယ်အဲ့တော့ကျွန်တော်လောလောဆယ်ကျွန်တော်ဆရာဆရာတွေပဲကျွန်တော်နှုတ်နေကျွန်တော် first နေကောက်ထားတဲ့အားကိုကျွန်တော် intro ရေလုပ်ပါမယ်အဲ့ဒါ challenge ကိစ္စဒီကျွန်တော်ပြောတဲ့ဟာကိုဆရာရဲ့ပြောကြတဲ့နဲ့ဆက်ဆက်ပြီးအားလုံးပြန်လုပ်နေမှာ image ကို open နိုင်မယ်လို့ကျွန်တော်ညွှန်လင်းနော်အဲ့တော့ဒီအစီအစဉ်အစားအသောက်အစုံဒီတက်ရောက်ပါတာရင်ဒီကိစ္စဟာဇက်ရည်လေးပဲလို့ကျွန်တော်ယုံကြည်တော့အားလုံးအစားအသောက်အစုံပေါင်းပြီးကိုကျွန်တော်ပြသရခဲ့ပါတယ်နော်ဒါမှမဟုတ်ဒီကတော့ညမကြိုက်ဘူးတပြန်တော့ဆက်ဆီတော့ဟာဒီလိုအစောတော့ဒီလိုသွားကြပါဦးလေဒီဆက်လို့တော့ကြတယ်နော်ဟုတ်ပြီကျွန်တော်အစီအစဉ်ဆက်ပါမယ်ဆရာနဲ့များဥမ္မမောင်ဖြစ်ပါတယ်မန္တလေးဖြစ်ပါတယ်ဒါပေမဲ့ဇာတိကတော့ဆရာသက်သာမှုမောင်ဖြစ်ပါတယ်ပညာရေးနဲ့စီးပွားရေးသက်သူပထမနှစ်စာပေဆိုင်တဲ့နာအောင်မြင်ခဲ့ပြီးတော့ဆက်လက်ပြီးစီးပွားရေးလောကရဲ့ကျေတုံပြုဝင်ခဲ့ပါတယ်ဆရာကရွှေကြော်ဝိတ်ကိုပြည်ဆိုင်အောင်မြင်စွာမန္တလေးမှာဖွင့်နေခဲ့ပါတယ်အများလည်းသိကြပါတယ်ဆရာကတော့ဒီမှာမလေးရှားမှာရှိတဲ့ကျွန်တော်တို့ဒီသိညာတဲ့မောင်စင်လောကမှာဒီသိညာတဲ့ပုဂ္ဂိုလ်ကြီးတစ်ခုဖြစ်တဲ့ဒေါက်တာကိုကိုရည်ရည်ဖြစ်ပါတယ်ဒီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဆရာရဲ့လှူရှားဆောင်ရွက်မှုတွေကျွန်တော်အနေနဲ့ရင်းငယ် intro လုပ်ချင်ပါတယ်ဆရာကအစ္စလာမ်တပ်ပကပေါ်ဝင်ဖြစ်1988အေဘီဂျီဒါလာမာလေးကနိုင်ငံလှူရှားမှုတွေမှာစတင်ပြီးတော့ပါဝင်တဲ့ဝင်လှူရှားခဲ့သူဖြစ်ပါတယ်အဲ့ဒီနောက်ပိုင်းမှာတော့ဒါသာရေးနဲ့ဆက်ပြီးလှူရှားမှုတွေမှာပဲဆက်လက်ပြီးတော့လှူရှားပြစ်တာပို့ပြီးတော့များပါတယ်အဲ့တော့စစ်အစိုးရလက်ထက်မှာတော့ဆရာရဲ့လှူရှားမှုတွေကြောင့်ဆရာဟာသုံးချိန်တိုင်းတိုင်းထိမ့်သိမ့်ခံရတာဒါနဲ့ပတ်သက်တဲ့အကျဲပေါ့နော်အိဆာရေတော့ဆရာရဲ့အပိတ်ချုပ်များကိုဆရာပြောရင်ဘာတော့မဖြစ်ပါဘူးစိတ်မစားဘူးကောင်းတဲ့အချက်ကတော့ ABS ကြီးရဲ့ဖဲမှာရောက်ရှိနေတဲ့ကြီးရဲ့ဆရာနေနဲ့ကဲဖို့စူးစမ်းရပါတယ်အဲ့လိုကဲဖို့စူးစမ်းရတဲ့ပဲကျွန်တော်တို့ဒီမှာအဲ့ဒီအပိတ်ချုပ်တွေရရှိတာအဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာကိုကျွန်တော်သိခဲ့တော့ဖြစ်တဲ့ရင်းသား900ပုံပြင်မောင်မောင်ရွှေကြွေးဆိုတဲ့ဒီစာအုပ်လေးဆရာပုံဝေတိုင်ပြနေဒီအတွေ့အကြုံတွေပဲဆရာနေနေမျှဝေနေလို့ကျွန်တော်နေနေယုံကြည်ပါတယ်အဲတော့မှကျွန်တော်တို့အားလုံးကြည့်ကြတဲ့ကိစ္စဖြစ်တဲ့မိတိတာမျိုးအရေးကြီးမိတိတာမျိုးအကြပ်ပတ်တိုင်းကကံပူခံရတဲ့အခြေအနေမှာကြာတော့ကျွန်တော်တို့မန္တလေးမြို့မှာရှိနေတဲ့ပုံပုံများပေါ့နော်ကျွန်တော်ပြည်တော်ဘာလဲတော့ပြသနေတဲ့ကအတွေ့အကြုံကို share တော့ပြပါတယ်ဒီမှာဦးမောင်မောင်ဆိုတာတော့ကျွန်တော်နာမည်နဲ့ပဲကျွန်တော်ရင်းပြီးခဲ့တာဆရာနဲ့တော်ပြီးတော့
ေးစားရမှာတစ်လက်ဝင်ဝင်ရောက်ပြီးတော့ကုညီခဲ့တယ်ဆောင်းဝန်းပေးခဲ့တာပေးရတယ်ဒါအပြင်မန္တလေးမြို့မှာရှိနေတဲ့အထူးရောကာစီနေနေတဲ့ပတ်သက်လို့မန္တလေးမြို့မှာရှိနေတဲ့တန်ကားတွေဟလာကဆိုင်မှလူကြီးတွေအားလုံးနဲ့အမြဲတမ်းဦးပေါင်းဆောင်ရွက်ပြီးနိုင်ကြတော့အစ္စလာမ်ကတော့တာရှာတလောက်ဆောင်ရွက်ပေးခဲ့တော့ပုံကိုယ်ဖြစ်ပါလိမ့်မယ်ဒါပေမဲ့အခြေအနေတွေကပြားရရများလာတယ်တစ်ဖက်မှာလည်းပဲ669ရဲ့လုံရှားမှုတွေကဆရာပေါ်မှာဟလာပြားရရှိလာတယ်ဆရာနေနေခက်ခဲလာတယ်အာနာမိုင်းနေနေဆရာရဲ့ဆရာရဲ့အာနာမိုင်းကြီးချတယ်မှာခက်ခဲရင်းအားရှိလာတယ်ဆရာနေနေမြန်မာနိုင်ငံမှာတော့ဆက်လက်ပြီးနေတယ်လို့ရအစမပြေဘူးဆရာနေနေခန်းစားရတယ်ဒီပေါ်မှာမလေးရှားကိုဆရာနေနေလုံးဆိုပတ်သက်တဲ့ဆရာ Facebook မှာတင်ထားတဲ့ခါလေးကိုကျွန်တော်တို့စပိုင်းစားဖတ်ပြီးကျွန်တော်လည်းခန်းစားရတယ်ကလေးပြောတာအဆောက်နော်ဒါပေမဲ့ဒီအားလည်းပတ်သက်တဲ့အသေးစိတ်ကတော့ကာယကစီကိုယ်တိုင်ပြောမှပါဒီပြည့်စုံမှပြည့်တယ်ပေါ့အားလုံးပြောညောင်းနေပြီးဆောင်စားပြီးအပိတ်ပါ share လုပ်ပါကျွန်တော်ပြည့်ဆရာနေတော့ပြောပါဘုရားဝါဒဖွဲ့စည်းပြီးဘုရားဝါဒဒီပို့ကိုရာသနာနေတယ်ဆိုတော့သူက
人生当中，你咋来碰见你一个家的，先下就路嘛死了。不，你路到位，那都一个女的嘛，就光家来打我啊，先把身上一打我啊，直接跑嘛。那里没我家，那感觉就是乌比较天对山上了，乌比较严严实实。记得伊别在那里不批评，也还别在那不批评，也把你那个，那里没我嘛，上大的那问题的，不那个路也，不那话大的呢，批评批评别在那哪一路路嘛。จะนว่าจะเอาที่เช่นนี้ตัวเนี่ยจะนว่าปากยาแต่เราจะน้อยเนี่ยยีเนี่ยไทยเนี่ยเที่ยวเนี่ยส่วนยีท้าวมาชี้ดีดอกมาลูกวัวลูกยีอาอาวัวตีจ้าเลยโอเคโอ้โหเราอะไรฮะต่างงานอีเวกันเลยอยู่ดามุจโนยากเลยไอ้ที่จะเนี่ยมาจะน้อยคุณอาจจะรู้ยีเก่งกาลที่เราจะใช้กาลที่มันง่ายเลยมาเนี่ยยูบอกมามาเนี่ยยูบอกมาองค์ศิษย์ของกบฏสัจจะดิ้งมุกิสานิปัตติปิสุยาวการบันเดียดจะน้อยที่มันง่ายเลยไอ้เนี่ยมาราคาสมรู้อันนี้มีว่ามาคุ้มเลยเนี่ยคนนี้ก็ว่าพี่ชายที่ใบพ้องแต่พี่ชายเนี่ยปัจเจกีเราอันนี้มีว่ามาเป็นคนเราเอาไปในขาไอ้ใจเย็นขาเนี่ยพี่ชายเนี่ยปัจเจกีเจ้าเนี่ยจริงๆเนี่ยทุ่งน้อยเนี่ยลูกแก่เจ้าลูกเจ้าราคาที่นิ่งทางเนี่ยไอ้เราไอ้ลูกที่นิ่งทางเนี่ยเดี๋ยวเราไปมาเลยจะน้อยเนี่ยหนาเดี๋ยวผมบอกเองคุณเล่าว่าไต้หวันเราย่านนั้นเราไต้หวันเราจะเราเรียนขันยาวไอ้เราจะเราลูกဒီကြားထဲမှာကျွန်တော်ကမဖြစ်လာလဲဆိုတော့ကျွန်တော်ညီကြီးဆိုင်နဲ့ကျွန်တော်ညီတို့ကိုသွားတယ် ABS ရဲ့မြောက်ပိုင်းအချင်းကြီးတွေကိုတော့ကိုသွားတယ်အဲ့တော့ဘုမာဘာမလေးလို့ဆိုဆွဲပြီးဖာကန်ထားတယ်အဲ့ဒီဖာကန်ထားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဖြည့်ရှင်းတယ်ကျွန်တော်တော်လေးကိုလိုက်သွားပြီလိုက်သွားပြီးတော့ကျွန်တော်ဖြည့်ရှင်းခဲ့တယ်အဲ့ဒီထဲမှာခုနကလို့ကျွန်တော်ဂျူပါအာထုံးကျွန်တော်ညီတွေကိုခုနက60ကျော်ရဲ့အသက်ကိုကယ်ထိုင်ဖို့ကကျွန်တော်ကြိုးစားခဲ့ကျွန်တော်ကြိုးစားခဲ့တဲ့ကိစ္စကဟိုစုံငန်းတိုင်အောင်ပါကျွန်တော်အကုန်လုံးကိုသိရအောင်ကဲနိုင်နေပြီလို့ကျွန်တော်ပြောတာအများကြီးထောက်ဖြစ်အောင်ကျွန်တော်လုပ်ပေးခဲ့တယ်ကလေးတွေလွတ်လာကြကြအဲ့တော့ဒီကိစ္စရေနဲ့ပတ်သက်တဲ့လှူရှာမှုဖြစ်လာတဲ့အချိန်မှာဟိုနောက်ပိုင်းမှာဒီအကြောင်းအရာပတ်သက်ပြီးကျွန်တော်စာအုပ်လေးတော့ရေးပြတယ်ဟိုကားတွေတော့ဒုမဲ့လားဟိုတော့လည်းသိစာအုပ်ကလည်းမှခမာကြီးမှာတော်တော်လေးအောင်ပြီးဖြစ်တယ်လို့တော်တော်များများလည်းလက်ခံကြတယ်ကျွန်တော်စာအုပ်လက်ခံကြတဲ့အချိန်မှာသူတို့ပြည့်လက်ခံကြတဲ့ဘိုင်းဝိုင်းတွေမှာဒီနေ့အားလိုက်တဲ့ကုလိုက်တဲ့လိုက်ကျွန်တော်တို့ထောက်ခံခဲ့တဲ့ဒီစာအုပ်ပေါ်မှာထောက်ခံရတည်ခဲ့တဲ့တွေကဘုလိုဘာသာရဟန္တာကများတယ်အဲ့တော့ဘုလိုဘာသာရဟန္တာကရဲ့ဒီမျိုးလေးသားကိုတော်တော်လေးရအဲ့တော့ကျွန်တော်တို့ရခိုင်ဒေသအစဖြစ်ခဲ့တာကျွန်တော်တို့မာလေးမြို့မှာလည်းထုတ်ဟိုရခိုင်ဒေသမှာဖြစ်ခဲ့ရတဲ့ဘာဒီဘေးမှာဒီဟန္တာကြားမှာဟိုတတိယကိုတစ်ကြိမ်တစ်ကြိမ်ဆိုလို့ကျွန်တော်တို့စကားအလာဝေကတနာရှာမြေကြီးဆက်ရတယ်မှာလေဒီလိုပဲကျွန်တော်တို့မာလေးမျိုးကိုထိန်းသိမ်းဖို့ဆိုတာကျွန်တော်လည်းနားမိတယ်ကျွန်တော်မာလေးပေါ့ကျွန်တော်ရက်ွက်ကျွန်တော်မျိုးကျွန်တော်လည်းနားမိတယ်တော့ဒီတိုင်းကြနေတယ်ဟုတ်လားကျွန်တော်ရဲ့အခြေအနေကျွန်တော်ရဲ့အင်အားနဲ့ကျွန်တော်တိုင်းတော့ယူသားခဲ့တယ်ဟိုမာလေးမျိုးကစတမာတိုင်းဖွဲ့မာလေးမျိုးကသူစီကိုဖွဲ့စီဟုတ်လားအဲ့တော့အဲ့ဒီကိုဖွဲ့တဲ့လုံးရဲ့ကောင်းဆောင်ကြီးကကျွန်တော်ကဒီဘာသာရေးဖွဲ့ပြီးကောင်းဆောင်ဖွဲ့ဝင်ခါလည်းပို့ပါဦးကျွန်တော်ကလည်းအားလုံးရဲ့ဘယ်ဒီအားလုံးရဲ့ကောင်းဆောင်ကြီးခိုင်းပါကတော့ဖြစ်ခဲ့ပါတော့ဒီဝါဒမှာကတော့ပေါ်ခိုင်းတယ်ကျွန်တော်နေရတယ်ခုနကလူတွေဘယ်စီရမဲ့ပေါ်ခိုင်းကျွန်တော်လုံးလုံးပြီးပြောအဲ့တော့အဓိကကျွန်တော်တာဝန်ယူရတဲ့ဘက်ကညာနာနိုင်တဲ့ပတ်သက်တဲ့အပိုင်းအဲ့တော့80ပေါ်မှာကျွန်တော်တို့ဖြစ်ပြီးတဲ့နောက်ပိုင်းကျွန်တော်2000နဲ့2000တဲ့မှာတော်တော်လေးစိတ်ပြက်လက်ပြက်ဖြစ်ပြီးတော့ကျွန်တော်လုံးတယ်လို့နိုင်ရတဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့စာပါလာဝင်နေတဲ့အချိန်ချို့ကထင်မြင်လွဲပေါက်မှုတွေဖြစ်လာတော့အဲဘာသာရေးပြိပခိုင်မှာပါဝင်ပြီးမှဆိုရတယ်ကျွန်တော်ရေးချဆွဲလာခဲ့လို့ပါ2000ခုနှစ်ကဒါမှမဟုတ်ကျွန်တော်ကရေးချပြီးတော့ဆိုင်ခွင့်ကိုစူးစမ်းလုပ်နေတယ်ဆိုပြီးကြအခက်အခဲတွေပေါ်လာတော့ငားလာတယ်ဒီမှာနေခဲ့အဲ့တော့ပြန်သွားပြီးတော့ပါကျွန်တော်လာရတာကျွန်တော်ဟာရောက်ခဲ့တယ်ရောက်ခဲ့တဲ့အချိန်မှာကျွန်တော်နဲ့အတူကျွန်တော်ဒီတားကျွန်တော်ဇနီးနဲ့ကျွန်တော်လည်းအတူတူနေခဲ့တယ်ဟိုတခြားတော့အကြီးတွေဟာကြီးတွေဆောက်တော့မှာအတူတူနဲ့တွဲနေခဲ့တယ်ဘုရားဆိုလိုတာကကျွန်တော်ကြောက်စင်ဘုရားဆိုလိုတာကအဲ့ဒီ2000တဲ့ထဲမှာပဲကြောက်စင်ရေးခဲ့တယ်ဒီတားလို့ဒီတော့ပြေပြီးတတ်ခံရတယ်အဲ့တော့ခုနကတော်တော်လေးတော်တော်ပါဒီကတ္တရာတော့ပဲသူရှိရှိပဲဆိုတော့အဲ့ဒီအချိန်မှာကျွန်တော်တို့ကဒီတော့ဝီဒီယိုဆွဲတာကိုစကြားမှာသူမျိုးလည်းတော့ထောက်ကြပါလေ။ထောက်ကြတော့ပြီးရဲ့နောက်ပိုင်းမှာကျွန်တော်ဘာမှသူနဲ့ပတ်သက်ဆိုင်ရှင်မရှိဘူး။ဘုလိုလည်းပဲ1012ခုနှစ်သူထောင်အောင်လွတ်လာတဲ့အချိန်မှာ
သူကပဲကျွန်တော်တရင်တော့မင်းမင်းလက်ဆိုတဲ့ကလေးရဲ့အစ်စ်တရင်တော့ရေးရင်ကျော်ဆိုတဲ့ဘုလိုရတာကလေးရဲ့အစ်စ်ဆက်တွေ့လာတယ်စကမာတိုင်းအကောင်းဆောင်နေနဲ့တွေ့တင်ပါလေဆိုတာဆက်တွေ့လာတော့2012ခုနှစ်ဇန်နဝါရီလမှာကျွန်တော်သူ့ကိုလက်ခံပြီးကျွန်တော်တို့တွေ့ကျွန်တော်ရဲ့အားလုံးကသွားဦးအောင်ကျွန်တော်ဝင်လို့ရကျုံနာပါပဲတွေ့ခုကိုယ်တိုင်လာတွေ့တာပြည့်တဲ့ချိန်တော့ကျွန်တော်တို့ပေါင်းပြီးပေါင်းရတယ်ကျွန်တော်တို့ Instagram ဘာသာဝင်တွေပတ်သက်ပြီးရေးရှင်းပါပြီဆိုတော့ဒီရေးပြီးတဲ့စာရင်းကိုကျွန်တော် Facebook မှာတင်ထားပါတယ် Instagram ဘာသာဝင်တွေတကယ်တော့ချစ်စရာကောင်းပါလားဆိုတဲ့အကြောင်းကိုရေးတာအဲ့တော့မဖြစ်လာလဲဆိုတော့အဲ့ဒီလူ post လိုက်ပြည့်တဲ့အနေမှာသူတွေကျွန်တော်ကွာပြီးတော့ဆက်ဆက်ရေးအခြေအနေကကောင်းလာတာကျွန်တော်လည်းဒီဆက်ဆက်ရေးအခြေအနေကကောင်းလာဖြစ်သွားသူကလည်းစကားပြောလို့ဆိုတော့ကောင်းတယ်ဟောကတော့ကျွန်တော်တန်ခါဖွင့်စီတယ်ယူကြည့်လို့ရှိတယ်ဆက်ဆက်ပြည့်အဲ့တော့ဝိရဒုမဲ့ကြတော့ဝိရဒုရှိဦးကျွန်တော်ဘာပေါက်တာကိုဝိရဒုကျွန်တော်ရှိဦးတာပေါ့အဲ့တော့ကျွန်တော်ဘာကြောင့်ပေါင်းရတယ်လဲဆိုတော့ကျွန်တော်ဒီနေ့သမားပြောရတာစိတ်ပြည့်လို့တော်တော်လေးကိုကျွန်တော်ရှောင်နေနေတယ်ဒါပေမဲ့ကျွန်တော်ဘာသာရေးဝင်ပြီးကျွန်တော်ပြုတ်မပြေသူများဆက်သွယ်ချင်တာလေသူများနေရာသွားတာတရားမှုတရားကကျွန်တော်တိုင်ဆုံးလို့ဝိရဒုရဲ့ဆက်ဆံရေးကိုကျွန်တော်တိုင်ဆုံးခဲ့တာအဲ့တော့ဘာလို့အကျိုးကျေးဇူးဖြစ်တယ်လဲဆိုတော့မာနီပြုပေါ်မှာကာမပြတ္တနာလေးရှိတယ်။ကာမပြတ္တနာလေးဆိုတာခုနပြောဆိုင်ကက်အက်ဆီဒန့်ဖြစ်တဲ့ဥပဒေများရာဖြစ်တဲ့ဥပဒေများရာဖြစ်တဲ့ဥပဒေမှုတွေများမှာဝီဒီယိုဝင်ပြီးတော့ဆုံးဖြတ်တာ။ကျွန်တော်သွားပြီးတော့အကျိုးအကြောင်းပြောဆောင်ရပြီကျွန်တော်ဖြည့်ရှင်းလို့ရတယ်။အနည်းဆုံးဥ20လောက်ကိုကျွန်တော်ပြည့်လေအောင်ဖြည့်ရှင်းလာတယ်။ပြတ္တနာမျိုးကမတက်အောင်ကျွန်တော်ဖြည့်ရှင်းခဲ့နိုင်တယ်၊ဤနဲ့ပြီးနိုင်တယ်။ဆိုတော့ဝီဒီယိုနဲ့ကျွန်တော်လည်းရေးမှုပြည့်။ဂျာနယ်ဥစ္စာကတော့ဝီဒီယိုနဲ့ကျွန်တော်ကောင်းတဲ့နေထိုင်ပြီးတော့လုပ်ကန်စားတော့ခဲ့တာခုမှရှိတယ်ကျွန်တော်ကမှဆွဆွဲပြောဆိုနေရတယ်ပတ်သက်ပြီးအဲတော့ကျွန်တော်မားရီယိုကိုမှဝီဒီယိုကိုအရင်ကဘေးဖြစ်ထားဖို့ပူဇော်ခဲ့တယ်ဒါပေမဲ့အချိန်နေရပါလာတဲ့နေရာတွေရှိတယ်မားရီယိုကကျွန်တော်တို့ရဲ့ရှင်းဆက်ရှိရေးခင်ကလေးကဒီလိုရှားခဲ့တယ်ဟုတ်လားဒီညိုင်းကိုလိုလားတဲ့စတာဘောကအပြင်မဆောင်ရဲ့ရဟတာကားကြီးရှိတယ်အဲ့ဒီတန်ကားကြီးဂျားထဲမှာဟုတ်လားဝီဒီယိုကိုထင်းကျောင်းထင်းကျောင်းနိုင်ဖို့အတွက်ကျွန်တော်ဒီမျိုးစုံနဲ့ပူဇော်ခဲ့ဒီဝိုင်းကျွန်တော်အချိန်လေးလည်းမလောက်တဲ့ဆုံးပါဘောလေးဒီလေးတော့ကျွန်တော်တင်ပြပြီးတော့ကျွန်တော်လုပ်ခဲ့ပါတယ်ဆိုတဲ့အကြောင်းကိုဟိုကျွန်တော်တင်ပြတာဟိုကျွန်တော်ချိန်တွေ့ပြီးပြောရတဲ့အချိန်လည်းရှိပါဘူးအစ္စလာမ်ပြောပြောတဲ့စကားကလည်းချိန်တွေ့ပြောတဲ့စကားမှန်ကန်ရမယ်လို့ပြောရမယ်ဆိုတော့အဲတော့အခြားတာကလည်းဒီသူကိုထိကြောက်ဘူးဘယ်စီကိုဆန္ဒပြတဲ့ဘွဲမှလည်းကျွန်တော်တို့ဒီလိုတော်တော်လေးသူ့ပဲဆက်ပြောပြီးတော့ထိကြောက်ခဲ့တယ်အဲဒီကုကုသကတော့ကောင်းတာဒီသူကျွန်တော်ပုံမှန်ပြင်ပေးတဲ့ပုံမှန်ဒီသူကတော့ကျွန်တော်ကျန်တဲ့ဘုရားဘာသာဝင်တွေကမပြောတဲ့စကားကိုကျွန်တော်ပြောနိုင်စေနိုင်တယ်။ဒီနေ့တော်တော်လေးရင်းမှုပါတယ်။ဒါအားလုံးနဲ့သိပါ။ကျွန်တော်ပြောတာ Facebook တွေမှာလည်းတင်နေတာလေးရှိတယ်။ကျွန်တော်တကယ်ဟိုမာရီယိုမှာပြဿနာကိုကြည့်အောင်ကျွန်တော်တားဆီးနေခဲ့တဲ့အခြေအနေအများကြီးရှိခဲ့ပါတယ်။မာရီယိုမှာတိုင်းနေတာပတ်မှုဖြစ်တာတွေပဲရေးမှုကြီးပေါ့လေဆိုလို့ရှိရင်ကျွန်တော်ညီဒီတစ်ယောက်ပါပဲ။ကျွန်တော်ညီငယ်တစ်ယောက်ရဲ့သူကအငယ်ချင်းဖြစ်ပါတယ်။အဒီပေါ်မှာကိုယ်ကပူပေါင်းပြီးတော့မာလေးမျိုးကိုကြီးကျယ်ပြဿနာဖြစ်နေကြတဲ့အရာတွေကျွန်တော်တို့လုပ်ငန်းတိုင်းနိုင်ငံရဲ့အားကိုကျွန်တော်တို့မာလေးတိုင်းမြေကြီးကျုပ်ကိုရဲ့အထိသွားပြီးတဲ့နောက်ပိုင်းမှာအောက်ပိုင်းကူတော့မာလေးမျိုးကပြင်းပြမှုဆိုပြီးမှတော့အရာဝိတိုင်းဆင်ပြေတာတဲ့အခြေအနေဖြစ်ခဲ့ပါတယ်။အဲ့နောက်ပိုင်းမှာမှတ်လို့ပေါ့လေကျွန်တော်ပုံမှာ PR ရတဲ့မျိုးလုံးလာတဲ့ SBI ပေါ်တဲ့တရားလုံးပေါ်ဖြစ်တဲ့အဲ့လိုကျွန်တော်သွားလိုက်ရတော့သွားလိုက်ရတဲ့ပေါက်ပေါက် SBI ဖြစ်ခဲ့တာတဲ့အခုကျွန်တော်လည်းရာဒိုရဲ့ဒီကောင်ဆိုင်မှာထိုင်နေတဲ့ကားရှိတယ်ဒီလိုလည်းဒီနေ့ပဲရှိရူ SBI ကိုပြီးတော့စစ်ဆေးတယ်အဲ့ဒါလို့ပြောင်းလုပ်တာလည်းနောက်ပိုင်းမှာကျွန်တော်တို့ဆင်ပြေတဲ့ပြည့်ဖြစ်တဲ့အခြေအနေချင်းတွေကျွန်တော်ကိုဆွဲချက်ထားလိုက်တဲ့အခြေအနေမျိုးကိုကျွန်တော်မြင်တော့ကျွန်တော်တားရတဲ့ဒီတို့ကျွန်တော်စိုးရိမ်အဲ့ဒီကြားထဲမှာဘာဖြစ်လဲဆိုတော့ဦးသူကပြဿနာရဲ့အခုမာလေးမျိုးကတော့ဒီချက်ပါလိုက်တယ်ဟိုမစကဲဟိုသူကဘုံကံကာရာတို့အမှားပြီးတဲ့ဆရာကြောက်ပါနေပြီးတော့ငါတော့ဘာလို့ဆိုင်နေတိုက်လိုက်နေတဲ့ကိစ္စသူတို့လည်းဘယ်တော့ဘာဖြစ်လာလဲဆိုမန္တလေးတိုင်းပြည်သားတွေဒီချုပ်လို့ပြောတာဝီရသူချိန်နဲ့မှဒီမှုကိုချိန်နဲ့ပြင်နေတယ်ဆိုတော့အဲ့ဒီစီမှာရေရပါလို့လည်းတဲ့ဒီပုံကူကိုတာမန်ရင်တိုင်းပြည်တွေသူဒီရောက်ကြချင်းတဲ့ပုံမှာတက်ပြီးတော့ပို့ထွက်လိုက်တော့ဒီပြဿနာပြည်တယ်ဘုရားဆိုတော့အခုလိုကျွန်တော်ရန်ကုန်မှာရောက်နေတယ်မန္တလေးရလို့ဒီကတကြီးကြီးပို့ကန်ဆက်ခေါ်လို့ကျွန်တော်အများငါလို့ပြန်သွားတယ်အခုဆိုဒီလူကျက်ပဲသွားတာအပြောအဲ့ဒီဘဝဘုရားဘာသာကောင်းတော်ကြီးရှိတယ်ကျွန်တော်တို့ဘာသာပေါင်းလို့ကြည့်ကြည့်မှတော့ဒီကကျော်ဝင်းတို့ကျွန်တော်တို့ကိုရီးယားဟောက်စ်ကဟိုတော့ဒီဆိုးတို့သွားပြီးစကားပြောတဲ့အချိန်မှာဝင်းတို့အတွေ့အကြုံစကားပြောတာဒီအမှုနဲ့ပတ်သက်ပြီးဘာမှလာမပြောနဲ့ဆိုပေါင်းထုတ်လိုက်တဲ့အချိန်
ောက်ပြီးတော့သွားတဲ့အချိန်မှာဒီလိုလေဖြစ်အောင်လုပ်နိုင်တယ်။အဲ့တော့အနာမယ်ဖွဲ့စည်းနေရတဲ့အာပါဒပေတော့အာကြီးရတဲ့ပုံပါ။အဲ့ဒီဒီသူရဲ့ဒီနားမှာဝိုင်းရနေတဲ့အိုးချောက်ကိုဖွဲ့တယ်။ဒါတော့ဘယ်လိုဒီမှာဖြစ်ကြလဲ။သူကလက်သနာပါတီးပြီးတော့ဒီသူစီကိုတင်ထားတယ်။ဒီသူကပြဿနာလုပ်နေတယ်။အဲ့ဒီလုပ်နေတဲ့ဥစ္စာကိုကျွန်တော်ဝင်ခရီးစိုက်ကိုကြည်လည်သွားတယ်ဆိုတဲ့ဟာကိုသူကတော့ကျွန်တော်မေးရပေါင်းလေးတွေဒီကနေ့ဒီဆက်တဲ့ဒီမှာဒီကနေ့ဒီဆက်တဲ့ဟာကျွန်တော်အစောတည့်နေကြမယ်ဆိုရဲ့ဆက်ဒီကျွန်တော်အားရရဲ့တာသူဒီကနေ့ရပေါ်တော့လာရပါတယ်အဲ့တော့ကျွန်တော်တာသူဒီဒီအောင်တည့်နေကြမယ်ဆိုရဲ့ဒီကြောင့်ဒီတော့ခန်းလာတယ်ချင်းကျွန်တော်တော့စိတ်ပြည့်လက်ပြည့်လာတယ်ကလေးတွေပဲဆိုရင်ငင်းဖြစ်တာဒါပေမဲ့စိတ်ပြည့်ဆုံးကတော့အဲ့ဒီလိုကျွန်တော်သွားလာလောက်ကင်လှူရှားနေတဲ့ဟာကိုခုနကညင်မကြည့်တဲ့ကျွန်တော်တို့စလာမလာဝင်ညောင်ရအလုံးငယ်တော်များပါတချို့ကဘယ်ကဘယ်ကပွဲရတယ်သူကြီးအားစီဘွဲတွေပါတို့ကိုသူတို့တတ်လိုက်ကြတယ်ကျွန်တော်ကိုပါစစ်ကိုနာဖိတ်ကိုဒီနေရာထက်ကတော့တွေ့တဲ့နေရာကောင်းဖြတ်တတ်ရမယ်ဆိုတဲ့ကလုံးလေးဒီအောင်သုံးလုံးပြီးတော့ကျွန်တော်ရဲ့ channel ပေါ့ကဲမလာချင်းကြောက်တယ် Facebook မှာရေးကြတယ်ဟုတ်လားအပြင်ဖုန်းတွေဆက်ကြတယ်ကျွန်တော်အဲ့ဒီဟာကိုတော်တော်လေးတုံ့ပြန်တယ်ဘာလို့လဲဆိုတော့ကျွန်တော်ကာဘတ်နဲ့ပတ်သက်ပြီးကျွန်တော်လုံးဝမစိုးရင်ကျွန်တော်ညီနောင်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်စိုးရင်အဲ့တော့ကျွန်တော်အဓိကပေါ်လေကျွန်တော်ပေါ်မှာထောက်ကြတာကျွန်တော်အဲ့ဒီအစွေးကြောက်လိုက်ကျွန်တော်ဒီဇာပနာဝေငါးသိန်းကျော်တူကျွန်တော်တကယ်ကြီးနေပေါင်းနေစုပြီးတော့ပြတာပါဘာလို့တူရတာလဲဆိုရင်ကြောင်းရေးကျွန်တော်ကျွန်တော်ရှင်းပြမိဒီယာပရိပခဖြစ်တယ်မာလီယူကဘာသာရေးအဖွဲ့အစည်းအကုန်လုံးလုံးဘယ်ချင်းရစလုံးလုံးမိဒီယာပရိပခစဖြစ်တဲ့ဟုတ်လားမတ်စတာ20ရက်နေ့မနေ့10ရက်ရောက်တယ်ကစလို့ပုံမှန်ပြဿနာစဖြစ်တယ်ကျွန်တော်တို့မာလီယူမှာစောင့်ကြည့်ရမယ့်ဖြစ်တယ်ကျွန်တော်တို့စီးပွေးတွေထိုင်ကြတယ်ဘာလို့ကြောက်လဲဒီကိစ္စကိုဆုံးဖြတ်ဆုံးနားနဲ့ညာတော့ဖြစ်တယ်ကျွန်တော်တို့ဆိုရအဖွဲ့အစည်းကြီးကိုရုံးသားကြောင်တို့သွားပြီးတော့ကောင်းဆုံးနေတယ်ဘာသာရေးအဖွဲ့အစည်းကိုပါတယ်ကျွန်တော်တို့မာနေမျိုးမှာတော့ကျွန်တော်တာဝန်ယူနေတယ်ရန်ကုန်မြို့ကဘာသာရေးအဖွဲ့အစည်းကူနေတဲ့သူနီလာနဲ့အကုန်လုံးလှူရှားနေကြတယ်လုံးလုံးပဲခိုင်းနေတဲ့ပုံစံတော့ကျွန်တော်မတွေ့ဘူးအဖွဲ့အစည်းအခုရှိတဲ့ဟိုစီးလုံးညီညွတ်မှုမရှိတာဟုတ်လားတူနဲ့တူလက်တွဲပြီးမလုပ်ဖြစ်တာသူလည်းရောက်တဲ့သူတော့လုံးနေကြတယ်သူတည်တဲ့အတိနဲ့သူတည်တဲ့တာဖြစ်ညာနဲ့ဘုရားတည်းရဲ့သူတို့လုံးနေကြတယ်။အဲ့လိုပဲမာလေးမျိုးကဘာသာရေးအဖွဲ့ကြီးအားလုံးကိုကိုယ်တော်ဖွဲ့လို့ပေါ်သွားပြီးတော့ကျွန်တော်တို့ဟိုစူအဖွဲ့ရုပ်သွားတယ်။ကျွန်တော်တို့တာဝန်ရှိတဲ့သူတွေအတွက်ခါမှုကျွန်တော်တို့စောင့်နေစောင့်နေတဲ့ညနေ၄နာရီတုန်းမှာအဲ့ဒီစားပြီးမျိုးတော့ရုံးတော့ရှင်ရုံးတော့တဲ့ကားပြောမဲ့ပါတဲ့ပုံစံမျိုးတိအောင်ဒီပြည်နယ်ကပြောတဲ့အချိန်မှာကျွန်တော်တို့တာနာရုပ်ဝင်တန်းဆိုးနေတဲ့တွေ့ခွင့်ရတယ်။အဲ့တော့၄နာရီတူတဲ့အချိန်မှာတွေ့ခွင့်ရတယ်။၄နာရီခွဲတော့မှတန်းဆိုးနေတဲ့ကားအေးအေးဆေးပြောရတယ်။ပြောတဲ့အချိန်မှာတန်းဆိုးနေပြောတာကသူရဲ့တော့လည်းလွတ်လိုက်ပါပြီ။လူမျိုးရေးဝင်ကြီးလည်းသွားနေပါပြီ။ဝင်ကြီးရုပ်လည်းသွားနေပါပြီ။ဘာမှမဖြစ်စေရပါဘူးဆိုတော့ကျွန်တော်တို့အားလေး။အားလေးမျိုးကဘုလမာတာနတ်ပြည်စီကိုခိုင်းပြီးဘော်ဒီဘိုင်းဆက်ပြီးရေးရတယ်။ငွေယူပြီးတော့တောင်းဆိုခဲ့တာမိန်းကလာပုံကိုယ်လေးကိုကာကွယ်ပေးဖို့မိန်းကမှာကြောက်လိုက်တယ်ဆိုတော့။အဲဒီတော့အဲ့ဒီနောက်ပိုင်းကမှပြဿနာဖြစ်တာ။ဖြစ်လာပြီးတော့ကျွန်တော်ရတနာရီတော့ပါ။ငနာစီရောကလေးတွေကဝက်လာတော့လည်းမဖုန်းနေတဲ့အချိန်မှာကျွန်တော်တို့ရှိတယ်ဒီဖုန်းဝင်လာတယ်ကလေးတွေဒီလိုလိုဖြစ်နေတယ်ကျွန်တော်တို့ကဲပါကျွန်တော်တို့လည်းဗားလေးမျိုးဘွာရှိတဲ့လူကုန်ပဲဟုတ်လားရံကုန်မျိုးကပုံကူတွေနဲ့လူကုန်လူစုကဲဆုံးပါပဲသက်ဆိုင်ရာဌာနဆိုင်ရာအတီးအီပူတည်တဲ့နေရာတွေကျွန်တော်တယ်လီဖုန်းဆက်ပြီးပူညီတောင်းကျန်နေတဲ့အဲ့ဒီကလေးပြားတော့ကိုကဲတယ်လေးဘွာကျူးစားတယ်ကျူးစားတယ်ကျူးစားတယ်ဗားလေးတိုင်းဒေသကြီးရဲ့တော်ရွေးပုံကူကျွန်တော်တို့ဖုန်းဆက်တယ်ဗားလေးတိုင်းဟိုဝန်ကြီးချုပ်ရှိတယ်ကျွန်တော်တို့ဖုန်းဆက်တယ်အဲ့ဒီပုံစံလိုက်ကြရတာပဲတရေပြိလိုက်ဖြစ်သွားတာဟုတ်လားကာဖီထုတ်ထားတဲ့အချိန်မှာမနေ့စေနာကြီးထွက်ကြမှာအဲ့ဒီတရေတွေဆိုပုတ်တာဆက်ရအဲ့တော့ဟိုဒါသူမျက်စိရှိတယ်လို့ဖြစ်တဲ့ကိစ္စအဲ့တော့အဲ့လိုဖြစ်သွားတဲ့ကိစ္စမှာဂျန်နယ်ကလေး80တော့ကေတင်နိုင်ဘူးอ่ะဂျန်နယ်ကလေး80တော့သူကဖားပြီးတော့တည်ပြီးတော့ရေစကန်းထဲမှာထားတယ်ရေစကန်းကလည်းခြံစည်းရောဘာမှမရှိဘူးအပြင်ဘက်ကနေပြီးတော့ဒုံးနဲ့ပြစ်သွားလိုက်ဓာတ်နဲ့ပြစ်သွားလိုက်ဒီခွင်းနဲ့ပြစ်သွားလိုက်ရဲအဆောင်က3ယောက်ပဲရှိတယ်လို့ရေကိုရှိပိတ်ကြီးတွေခိုင်ရတယ်ရဲ3ယောက်ဒီတရေတွေလည်းကျွန်တော်တို့ရတယ်အဲ့တော့ဒီတရေဒီကလေးတွေကိုကဲတင်နိုင်ဖို့အတွက်ဆိုမှကျွန်တော်တို့ဒီမျိုးဆိုပဲအရင်ဆုံးဒီမိကတွေကဒီဆွဲထုတ်ဖို့ဆိုရင်ကျွန်တော်တို့ကြိုးစားရတယ်ဒီမှာပထမဆုံးကျွန်တော်တို့ရဲတပ်ဖွဲ့စီကြောင်းရဲပါမှာကျွန်တော်တို့လုပ်ပေးတယ်လုပ်မပြီးရင်တော့ကျွန်တော်တို့မားလေးမျိုးဟာသူဖြစ်ကျွန်တော်တို့ဒီမှာဖြစ်ဖြစ်ကြွားနေလို့ဆိုအောင်ညံထိုးလေးဟုတ်လားပရိုဝိကာစီနေတဲ့ရောက်ပါဘူးအခုဒီအများကြီးရလို့ဆရာဆရာလို့လိုအပ်တဲ့ငွေကြီးကိုကျွန်တော်တို့ပါမှုပေးတယ်ကျွန်တော်ယူနီဆက်ကိုပါညီယူနီဆက်ကလည်းကလေးတွေဖြစ်တဲ့တော့ဝယ်ခဲ့ပြီးဘူးအဲ့တော့ယူနီဆက်ကလည်းကျူးစားပေးပါတယ်သူတို့လည်းကျူးစားပါတယ်ယူနီဆက်ကကျူးစားပေးတယ်
เออรู้ได้มั้ยเนาะรู้ส่งดีดูยูนิเซฟก็ได้เนี่ยอยากให้เรียนรู้สิตากะไว้ที่โอเคเนี่ยได้สิตากะสิตากะเนี่ยรู้ได้มั้ยปริติอ่ะเอาเลยนะเออมาลีวิวว่าดีอ่ะจะรู้สวยเลยมั้ยสิสิตากะได้ป่วยก็ได้ปริติอ่ะบ่แม่นอะไรปริติเคลียร์ดิกูขอโทษไปครับแต่ตะเกียกๆเราลงไปได้นะแต่ตะเกียกๆนะเนี่ยเรารู้9นาทีอย่างเดียวสอบรู้สิอ่ะเอาไปส่งดีอ่ะตัวลงไปได้นะคือทีอ่ะကြည့်ရတော့စိတ်ပြည့်တဲ့တည်းရလာတဲ့အချိန်မှာကျွန်တော်ယဉ်ကျေးလေးကကျွန်တော်ဘူးကြီးကကျွန်တော်ရှိဘူးဘုံကဆက်ပြီးပေါ့အဲ့ဒါနဲ့ကျွန်တော်ယဉ်ကျေးလေးကွာတယ်ကွာတော့အဓိကကတော့အဲ့ကိုသူဆန်လို့သူကတောက်ရည်သားနဲ့ငုံကျွတ်နေထောက်ဆွဲကြောက်နေသူပို့နေတယ်အဲ့ဒီပို့ဖို့အတွက်အစီအစဉ်လုပ်ပေးပါဆိုတာကျွန်တော်ပေါ်ပြီးတော့ကားပို့ကြည့်တော့ကားမြည်တော့ဥက္ကမစားတာမြည်တော့ကျွန်တော်ပြောတယ်ကျွန်တော်ကစီစဉ်ပေးတယ်ကျွန်တော်ကဒီကလေးကြီးရေစခန်းထဲမှာရှိတယ်ဒီပို့ဖို့ပေးတယ်လုပ်ပေးမှာအဲ့ဒါဆိုလို့ရှိရင်တော့လည်းပုံရဲဆိုတာငါစူးစမ်းပေးတယ်ဒီရောက်တော့အားမကောင်းဒါပေမဲ့တော့အင်္ဂါနဲ့ပေါ့မှာဖြစ်မယ်အလိုသာငါအပန်း50လောက်လိုက်ရေစီစဉ်ပေးတယ်ကျွန်တော်ရေဒီကောင်သေးဝင်အောင်နောက်ပြီးတော့သွားရတာပို့အောင်လုပ်ရင်ကျွန်တော်တို့ရောသူကဘုရားစီစဉ်ပေးတယ်ဒီလိုရေစီစဉ်ရောနောက်ကတော့လို့ရှိရေစီစဉ်ထားဖြည့်ပြီးတဲ့ဖြစ်တယ်သူတန်ကားလေးပဲစားဖို့တော့ဒီကသေးဝင်အောင်ကိုလို့စီဒီဘီစီဒီဘီရဲ့ပေါ်မှာမနေ့9နာရီမှာဒီကားလေးထွက်လာတယ်။ကျွန်တော်ထင်လဲထင်ထားဘူးယုံနေမယ့်ယုံကြည်ဒီပုံကြီးလေး။ဒါပေမဲ့လို့ဘာဖြစ်လို့မနေ့9နာရီဝယ်မှာကျွန်တော်ရှိကိုပုံဆက်တယ်။ဥပမာတိုးဘေးကဆောက်ကလေးကြီးကျွန်တော်ကားနဲ့ပြေးပေးလိုက်။ကလေး80နဲ့6ယောက်။ဆရာ9ယောက်ဆရာမိသားစု6ယောက်။အာလုံး90နဲ့6ယောက်။ကျွန်တော်လည်းထင်တယ်ထင်ပြီးပြီ။ထင်ပြီးကြတော့ကျွန်တော်တို့ကိုများမှလည်းပြေးကြ။ဟုတ်တယ်ကျွန်တော်တို့မန္တလေးဆက်ဆံရေးရတို့ကအခုဒီတောင်းကျွန်တော်တို့အခုပြေးနေကြကျွန်တော်တို့ဒီလိုပဲဆက်ဆံနေကြတယ်အဲ့တော့အဲ့ဒီတရားလေးပြီးတော့ဝေကြီးရောပါရောတရားမှမပြီးပြန်ရတယ်ကလေးတွေရောဆရာတွေရောဘုံလုံးမိသားစုတွေပါတို့လာမန္တလေးရမြန်မာပြည်ထဲကပုံကြီးဆောင်ပြေးပေးခဲ့တယ်တို့ဒီဥက္ကောရတို့ပါအောင်ဦးစီကြတို့ဦးမီတူတာတို့လို့ဆောင်ပြေးပေးခဲ့အဲ့တော့အကုန်လုံးကျွန်တော်ဘက်ကပုံကြီးရပြီးခဲ့တယ်ဘုံကြီးကိုဘာလုပ်ပေးပါအောင်လို့အဲ့ကျွန်တော်ပြောတယ်ကျွန်တော်ဒါကလည်းငွေကြီးနဲ့ကြီးတိုင်းပြီးလုပ်ပေးတာပေါ့အဲ့တော့တိုင်းပြီးလို့တော့ကောင်းတယ်ကျွန်တော်လေးကြည့်လို့အဲ့တော့ကဲပါလို့လို့ကြည့်ရပြီအဲ့တော့ဘုန်းကြီးကလေးတို့မားလေးမျိုးဟာဩဇာတက်ကမှရှိတာအများကြီးတိုက်မှာတို့တော့လည်းပဲလူရဲများတာမစိုးရိမ်တာများတယ်အဲ့တော့မစိုးရိမ်ကြောင်းလိုက်ကအခုနောက်ပြေဆုံးဟိုဆုံးသွားတဲ့ဘုန်းကြီးဟုတ်လားဦးရတာကကျွန်တော်လည်း80ရဲ့ဘုန်းကြီးကမာလေးပို့ဖို့တော့လေးတယ်သူတိုက်တဲ့သူနေခဲ့အဲ့တော့သူပြေးသွားပြီတဲ့သူဆုံးသွားပြီပေါ့ဒီပြန်သွားပြီပြန်သွားပြီဆိုတော့ဘုန်းကြီးပြန်မှာဘာလဲဘယ်လိုစနာဖွဲ့ကြီးနေပတ်စံပါလေးသူပြေးပါတယ်တို့တော့ဘယ်ကပတ်စံရှိလို့ဘယ်လိုသွားလဲနောက်ပြီဆိုကြတော့ခေါရောပါအရင်နိုင်ထိုးလဲဟုတ်လားဒီပါတဲ့ဝင်အောင်ဟုတ်လားကျွန်တော်ပါဝင်ကိုလို့စုပြီးတော့ကဲကျွန်တော်တို့ပတ်စံလေးစုပြီးတော့သူရဲ့ဇာတာကကျွန်တော်တို့သွားပြီးတော့ပထမမင်းသွားရင်းရတော့ဇာတာခန္ဓာတက်ဖို့ဆိုသွားတယ်ဒါပေမဲ့တို့ကပြောတယ်လေလေရကဘုရားအများကြီးတဲ့ပုံမှာအစ္စလာမ်ရဲ့ဝိဇ္ဇာရဲ့ပြဿနာဖြစ်မှရှာမှာဆိုလို့ဝေလိပါတိယူလာတော့ဝယ်လုပ်လိုက်ပါတယ်ငွေနားလေးဒါကကျွန်တော်ပြောတာကျွန်တော်တို့ဟိုစရိယကြီးရတော့နေကြပါတယ်ကျွန်တော်တို့အနေနဲ့ခုနပြောလို့ဒီကာပရီကိုကုလေးပါတာရေးရတော့ဒီလိုပုံစံမျိုးဖြစ်ကျွန်တော်တို့သိရှိပါဒါပေမဲ့ကျွန်တော်တို့ကျွန်တော်ကိုယ်တိုင်အေးလေးကိုနေရာပေါ်မှာတက်ပြီကျွန်တော်တို့လည်းအတူတူလက်တွဲပြီးလုပ်နေတယ်ဆက်ဒီအရေးရှိပါတော့အဲ့ဒီမုတ်ဒီစားပြတဲ့စေကျွန်တော်တို့လုပ်မယ်ဆိုရင်လုပ်ငိုင်းရတိုင်းလုပ်ငိုင်းရတိုင်းကျွန်တော်တောင်အာဖရိကအာလီမြန်ဟာအဲ့ဒီမုတ်ဒီစားပြတဲ့ဆရာများဟာကျွန်တော်သတော်မီးမီးမိမှကျွန်တော်လုပ်လို့ပါတရားတော်ရာစီးတို့ပေါင်းလို့လုပ်နေတယ်လို့ပြောလို့ပါအဲ့တော့ကျွန်တော်တို့ဦးရဲလည်းမဟုတ်ဘူးခုနကပြောလို့ညာကျွန်တော်တို့အားလုံးယူကကောင်းဆောင်ပြီးပြတဲ့ကောင်းဆောင်ပြီးရဲ့ဆုံးဖြတ်ချက်ကိုကျွန်တော်ကအလုပ်လုပ်ပြီးရတဲ့ခိုင်းဖက်တယောက်သာဖြစ်ပါကျွန်တော်အားကျွန်တော်ဟိုကောင်းတော့ပြရအောင်ဒီပုံစံမျိုးနဲ့ကျွန်တော်လုပ်နေတာလေကျွန်တော်တို့ကလည်းကျွန်တော်လုပ်ကြိုက်မှလည်းမရှိဘူးခုနကတော့ဝေးချေးရတယ်ကျွန်တော်အားတော့တော့နေနေမရှိဘူးအဲ့တော့ခုနကပြောလို့ပေါ့လေဟိုကျွန်တော်အဓိကပြောချင်တာကတော့ဟိုကျွန်တော်ဒီစာအုပ်အကြောင်းလေးခုနကပြောတဲ့ချက်ထားလာခဲ့တဲ့အကြောင်းလေးကိုသေးသေးလေးပြောမယ်ဆိုလို့ရှိရင်အချိန်ကတော့ပေးရမယ်ဒါရှိတယ်ကျွန်တော်တို့ရဲ့အချိန်လေးချက်တဲ့အရာပေါ့လေကျွန်တော်အချိန်ရုပ်ပြောမယ်ပြောချင်ပါတယ်အဓိကကျွန်တော်ပြောချင်တာရတယ်ကျွန်တော်လည်းပတ်သက်ပြီးတော့မြေမကြီးလေးနာရှိရကျွန်တော်ရဲ့အခိုင်အမာနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့နောက်ပြေဆုံးပေါ်ပြ
မှာတော့အဆက်အချက်မှာအလားရှိမှာရှင်းရမယ်ဆိုရင်ဒီဆက်ရမျိုးတွေရဆပြီးတော့ဒီကနေ့စစ်ဆေးခြင်းပါလေဆိုလို့ရှိရင်ကျွန်တော်အချိန်ယူစစ်ဆေးခံနိုင်ပါတယ်ဖြည့်ရှင်းပြဖို့ဆင်းနေရှိပါတယ်အဲ့တော့ခုနပြောလို့တော့ကြိုးတင်ဆုံးဖြတ်ချက်နဲ့ပြင်ပြင်းချက်နဲ့စီရင်ရတာမျိုးတွေတော့ဟိုမဖြစ်စေနိုင်ပါဘူးနောက်တော့လည်းကျွန်တော်ပြောတာကကျွန်တော်သက်ရှိပြီးလေကျွန်တော်ပြန်ဆောင်ပေးတို့ဒီမှာလည်းကစနတာလာဝင်တွေအတွက်အဲ့ဒီမှာဒီမှာလည်းအတွက်တို့လုပ်နေတာတို့ဘုရားကျောင်းရာသီတော့ကျွန်တော်ဆက်တဲ့လို့ဆောင်ပါပါအဲခုလည်းကျွန်တော်မလေးရှားမှာတော့လော့နေတဲ့လော့ပြီးသားတန်းပုံနေပြီးတော့စီစီနေတယ်ပါလေနောက်တော့လည်းစီစီနေဒီပြင်ပြီးပါအဲတော့ဘာပဲဖြစ်ဖြစ်မလေးရှားမှာလို့အပ်တဲ့ငားကြိုင်ရရှိလို့ကျွန်တော်လုပ်တဲ့ကြိုင်နေတာဆိုလို့ရှိရင်ခြေရင်းပေါ်ခံရပါလေကျွန်တော်ခြေရင်းလည်းအားရတယ်အဲဒီရာလေးကိုဒီကြိုင်နေတယ်ဒီလိုပြောဆရာမကျွန်တော်တို့ကလည်းတောင်းဆိုချင်ပါတယ်
ဒီကတော့ဟိုအန္တရာယ်ဒီပြည်စီရဲ့မြောက်ပိုင်းဒီပြည်စီရဲ့မြောက်ပိုင်းမှာခံနေကြရတာကသူ့ဘာရဲ့ဖြစ်ဖြစ်ရဒီ PSD ရဲ့ဆိုရင်ဘယ်ကြီးဘယ်လုံးကအားနေသွားတယ်ဆင်ရိုင်းနေသွားတယ်ဆင်ဒီဖြစ်ခဲ့တာအခြေချပါပဲအဲ့ဒီဟာကိုဦးတည်ရှင်ရားဟိုပြောတာတော့ကျွန်တော်ပထမဆုံးပေါ့ပါဘာလို့ပြောခဲ့တာကျွန်တော်တို့ Facebook ပေါ်မှာအောင်းဝဲအဲ့ဒီအောင်းဝဲပြောခဲ့တဲ့နောက်ပိုင်းမှာကျွန်တော်တို့ဒီချိန်လေးသူကပြီးတော့ပြောပြီးတော့ပါကျွန်တော်စာအုပ်လည်းဖတ်တာပါဒါပေမဲ့ကျွန်တော်စာအုပ်ကြီးကအချက်နဲ့ညီရခိုင်ခိုင်မာမာနဲ့ဟုတ်လားစာအုပ်တို့ဖြစ်မှတ်တမ်းဖြစ်သမိုင်းမှတ်တမ်းတွေ့နေတဲ့ကျွန်တော်ထွက်လာတဲ့အပေါ်မှာ EBS ရဲ့ပတ်ပုံတွေကအဲဒီပုံတွေရတဲ့ဆိုရင်ကကျွန်တော်တို့လက်ရရှာမယ်ဆိုတဲ့အစီအပြီးအောင်ချင်းချောင်းနေတာရှိခဲ့ပါတယ်ဒီနောက်ပိုင်းမှာလည်းပတ်တော့ EBS ရဲ့မှာ Next City ရဲ့ကားဖြစ်တဲ့တွေရတဲ့တော့ရပေါ်ထုတ်ရတော့မှာ EB ရဲ့ပတ်ဝင်ပုံတော့ကလိုက်လာတဲ့အတွက်ကျွန်တော်တို့ကြည့်လဲဖြစ်ကြပါတယ်အဲ့တော့နောက်တစ်ခါကလည်း ABS ရဲ့ပုံတိုင်းဝတ်တဲ့ကြီးမားတဲ့ပုံစံများတယ်။ကျွန်တော်က ABS ရဲ့ပုံသင်ခါကြအောင်ဒီဥစ္စာတွေကိုဒီပုံနဲ့မှဖွင့်ပြတယ်ဆိုတဲ့အမြင်မျိုးနဲ့အခြေပြဖြစ်နေတဲ့ပုံစံတွေရှိပါတယ်။အဲတော့ ABS ရဲ့မြောင်ပိုင်းကဖြစ်တဲ့ဖြစ်တဲ့အချိန်ကအနေထားတယောက်ဖြစ်တာခုနကပြန်ပြောသလိုပဲဘာသာပိုင်းချင်းကျွန်တော်တို့ Islam သာသနာဝင်ကျွန်တော်တို့စနေတွေကဘယ်လောက်ထိအောင်ပါဝင်ပတ်သက်ခဲ့ကြရလဲဆိုတော့ ABS ရဲ့မြောင်ပိုင်းမှာဖန်ကန်ပါတယ်ဒီခေတ်ကြီးတို့ပထမဦးဆုံးလွတ်အောင်လို့ကြီးလာနေတာညီညီကျော်စတာပါဟုတ်လားသူတည်းကညီညီကျော်ရဲ့ပြောသနာအရကျွန်တော်ညီတက်ကိုကဲဖို့ဆိုရင်ဒီရဲ့တဲ့ live ပါပြတဲ့ကကျွန်တော် Islam ဖြစ်နေပါလေအဲ့ဒီအဖြစ်ကိုဒီ ABS ရဲ့အထဲမှာကျောင်းသားလေးတွေ50နဲ့5ယောက်ကိုဥဆောင်ပြီးတော့ဟုတ်လားတက်ဆုံစာပြားထွက်ကြီးလာအောင်စီစဉ်ခဲ့တဲ့နေရာညင်းသိတူလားကျွန်တော်ပါလေးကဒါဟိုဒါပေါ်ကိုယ်ဒိုဘယ်ကိတ်ကကိုယ်ဟန်ကောသူရဲ့ဒီငယ်တော့ Islam ဘာသာဝင်ဖြစ်နေပါလေ။အဲတော့ဟိုနောက်ပြေဆုံးချိန်ပြောင်း ABS ရဲ့မြန်မာနေပြီးတော့ ABS ရဲ့မြောက်ပိုင်းကသူတမားကြီးကို6တိရမရအောင်ရက်တိလို့မရအောင်ဒုက္ခပေးပြီးတော့ဟောလာပြူခွဲခဲ့တာကကျွန်တော်ညီညီဖြစ်နေပါလေ။အဲဒါ Islam ။အဲတော့ ABS ရဲ့မြောက်ပိုင်းကြောင့်ပြောရဲ့ Islam တွေကိုနေရာပြီးတော့ပါဆိုလို့နေရာပြီးရတော့ပါဆိုတော့ ABS ရဲ့မြောက်ပိုင်းကြောင့်ရတယ်လည်းမြုပ်ပါ။အဲတော့အဲ့ဒီကြောင်းနေရာပတ်သက်ပြီးတိုက်ခိုက်နေရတယ်မျိုးလို့ရှိပါတယ်။နောက်တော့ကျွန်တော်ဒီကိုထွက်လာတယ်။ထွက်လာတော့ငဘူမူလအစီအစဉ်ရကျွန်တော်တို့ online မှာတွေ့ပြီးတော့ကျွန်တော်ဒီဇင်ဘာလမှာမာဒီနော်ပြုဖို့ဆိုတာအစီအစဉ်ကိုပြုလုပ်ရအောင်။အဲ့တော့ကျွန်တော်ဒီကိုရောက်လာတဲ့အတွက်ဒီဇင်ဘာကိုကြားတဲ့ပုံ။အဲ့ဒီကျွန်တော်ရဲ့ဒီနော်ပြုဖို့စီစဉ်ထားတဲ့ပြည်သူများတော်ဝင်နေတာ။အဲ့ဒီပြည်သူတွေဒီတိုင်းอยู่ยောက်ละเนี่ยตัวเค้ามาเราก็တော့ဟိုမလာရေးရကြည့်ရှိပါဘူးကြောက်တယ်ပေါ့ဆိုတော့ยောက်ละเนี่ยเนี่ยเนี่ยတော့ခုနကတော့လည်းပကားပြောရမယ်ပြောရမယ်လာမယ်လို့တင်လာတယ်အားလုံးတရားဟောတယ်ပို့တယ်ပေါ့ဒီကလုံးလည်းပါတယ်ဆိုဒီပရိသတ်ကဥဒေရတဲ့ဒီဝင်လက်ထပ်ပဲမကြောက်ရဘူးတို့လည်းစီရရကျွန်တော်ရဲ့တုံးစုဒီထိုင်သွားလာမှုဒီတရားဟောဒီကလုံးလည်းပါလူတော်လည်းကျွန်တော်အလုံးနဲ့အင်္ဂါလေးထားတဲ့ကျွန်တော်ဒီသားလူတွေကဟိုကျွန်တော်ဒီကာပိစနဲ့စက်တွေပြီးတော့ဟောဒီဟိုအပြာပြောကျွန်တော်သမီးနဲ့သဘောထားဖက်ဆိုင်နေပေါ့ဟာသမီးကကျွန်တော်ကပြပြီးတော့ပမာဏကြီးပါပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ကျက်တာတဲ့လူတော်လည်းဟိုဒါရီကပြန်ပြီးကျွန်တော်ဖြစ်ဖြစ်ပြတတ်တာပေါ့ဒီဟောပြန်ပြီးကျွန်တော်ဖြစ်ဖြစ်ပြတတ်တာဒီတော့စိတ်ဆိုးတာဆိုးတာလေချင်းကြီးတစ်ခါကကြားလို့ရှိတယ်ဒီလိုမှဒီပြောင်းနေမှာမဟုတ်ဘူးအချင်းချင်းတွေဟာဆိုင်ကြိုင်ပြီးထားလို့ရမှာလေလို့ကျွန်တော်ထွက်ပြီးတော့အဲ့ဒီကိစ္စကိုပတ်သက်ပြီးကျွန်တော်ကဒီရှင်းတယ်အဲ့တော့ကျွန်တော်ရေစတိရတယ်ဟိုကျောင်းအရေးအကောင်းတဲ့ပုံမှာသူ့ရေဖုန်းကစီဝါကူတာလို့အတွက်ခိုင်းလို့ရတယ်တော့ဝိနေကပြန်သွားခဲ့အဲ့တော့ကျွန်တော်ကလည်းဝိနေကဆိုတာချက်ချင်းနဲ့ကိုောက်ထားလိုက်လို့ရတဲ့ကိစ္စမဟုတ်ဘူးကျွန်တော်ကဒီမှာယူရကတိချာရှိတယ်ဆက်စားနေလို့ပါအောင်ကျွန်တော်ဒီမှာကျမ်းနေခဲ့ဒီတော့ပြမှာဒီတော့ပြမှာကျွန်တော်တို့စီဆိုးတဲ့တော်ပြမှာဒါဝတ်ဘသူကဘယ်ဝါကတည်းပြေးလို့ပဲဖြစ်ဖြစ်ပေါ့စေဖို့နိုင်ရှင်းလို့ဆိုတဲ့ဒီမှာကျွန်တော်ဒီသားစုပဲကြီးကျယ်ပြဿနာတက်နေတဲ့ဆိုတဲ့ပုံကကျွန်တော်ပဲဟိုဝေးကြီးရရောဟိုစားလိုက်ရကျွန်တော်ယုံကြည်တော့ဟိုဒုက္ခတွေကြောက်ရတယ်ပြုမိရောမြတ်ထုတ်တယ်ဆိုတဲ့ပုံကမျိုးရေးလာတဲ့ပုံကကျွန်တော်တော့ရတာရေးခဲ့ပါတယ် Facebook ပေါ်
အင်းနောက်ပိုင်းလည်းဝေဒုပြဒနာတော့ဘာမှမရှိပါဘူး။အဲ့တော့ခုနပြောတော့ကျွန်တော်မိသားစုပြေးရတယ်ဆိုတော့သွားတာပါဆိုတော့ကျွန်တော်သမီးလေးကိုပါပမာဏမှန်ခုပမာဏမှန်နေတဲ့ကစီးပြီးပြောရင်ဒီနေ့ဘဝနေလို့မရဘူး။ဘာလို့လဲဆိုတော့ကျွန်တော်နဲ့ဆက်တယ်ဆိုတော့ဒီကောက်ပင်အောင်ဆွေးရည်ရတဲ့အခြေအနေတွေကလို့ပါ။သမီးလေးပါပုံနာမှန်နေတဲ့နာမည်လေးနဲ့ဒီရလေးစာရေးပါထည့်ပြီးတော့ဟုတ်လားစေဖို့နိုင်ခြင်းလို့တရေပေးပြီးတော့ဟုတ်လားဒီလိုတော့ရော်ရည်ထက်နေတဲ့စာကိုလို့ဆိုတော့ဟောပေးစာပါ။အဲ့တော့ကျွန်တော်မိသားစုပြေးတာကျွန်တော်မိသားစုပြေးရတဲ့ပတ်သက်ပြီးတော့ဟုတ်လားစေတရားတော့ပြုလို့လည်းပေါအောင်ခွင့်ရနေပြီးတော့ကျွန်တော်တိတ်ချာကြည့်ကျွန်တော်ရေးချင်ပါပါခုနကတော့ကျွန်တော်ဘုဘွားကလည်းဒီကြီးရရထုတ်လာရှိတယ်ဘုဘွားကလည်းဒီကြီးရကျွန်တော်ပြန်ထုတ်လာရှိပြီးတဲ့ကြောင့်ကျွန်တော်ဒီဘုဘွားမရှိပါကျွန်တော်ရေးဖို့ကံပြည်ပြီးပါတယ်အမေရရရှိတယ်ပြင်းချက်ရှိတယ်ကျွန်တော်ပြေးရအောင်မေးတော့မမေးချင်ဘူးပေါ့တော့ဥမမအောင်ထောက်ခံနိုင်တယ်ပြောရတယ်ကြာပြီပြောဘာဖြစ်လို့ပြောလဲဆိုရင်ဒီဗမာပြည်မှာဆိုတာကဒီဘုန်းကြီးတွေနဲ့ဘုရားဘာသာတွေနဲ့ခရစ်စတန်တွေနဲ့မွတ်စလင်တွေအရောသူဆက်ဆံမှုရှိတယ်မမီတို့ကိုရီကိုပြောမယ်ဆိုရင်ရပ်ပတ်ချက်မှာအခုကြော်ပြဆိုတော့မမီတို့ကိုစားစားကြရပေါ့နော်ဘာသာရေးစာဟိမူရေးစာရပ်ပတ်မီးရရှိရရစာဆိုတော့နာမည်ကျော်နောက်ဆုံးအဲ့ဒီမှာဘုန်းကြီးကျောင်းကဟိုးရှင်းတော့ထဲအောင်ဘုန်းကြီးဟိုရှင်းဘုန်းကြီးကျောင်းမှာကျုပ်ကျောင်းကြီးကဘယ်သူမှမရေးဘူးဘယ်သူမှမသိဘူးနိုင်ငံတော်ကလည်းမသိဘူးအဲ့ဒီမှာတားကြီးကအကြီးဆုံးကစာရေးဆရာဆိုဒီကျောင်းကြီးရဲ့အထုပ်ပတ်တီးကိုစာဆောင်ထဲမှာသူကစောင်းပါထင်တယ်ထဲထဲပဲရှင်းမှာခါတက်တိုင်းကရှင်းတယ်သာသနာ့ဤဌာနအကုန်ဆင်းလာပြီးတော့ဒီဘုန်းကြီးကျောင်းမှာကောင်းချင်းဒီတော့ဒီဘုန်းကြီးဒီဖြစ်သွားတယ်ဘုန်းကြီးကြောင့်အားပေးပြီးတော့ဟာကြည့်ရင်ဒီလိုပေါ်ထုတ်လို့ဒီလိုဘုန်းကြီးကြောင့်မျိုးကိုတွေးရတယ်ဆိုတော့သူတို့ကလည်းစောင်းပါးတွေပါရေးပြီးတော့သာသနာ့ရေးအနေနဲ့သူတို့ဘုန်းကြီးကြောင့်ကိုတော်တော်လေးဆောင်းဆောင်နေတယ်ဘုန်းကြီးတွေကလည်းမမီတို့မိသားစုအင်္ဂလန်လမ်းမောင်းနေပြီတအားချစ်ခင်သာသနာ့သူတို့ကြောင့်နိုင်ဘုန်းကြီးဆိုတာသူ့အမျိုးနဲ့မှဟာကြည့်နေရှင်ကျော်ပြေးတယ်ကျော်ပြေးခါကြီးဆိုတော့ကျွန်တော်အမြင်ရတယ်တာကြီးနေမကောင်းတော့လေပြားရည်စစ်စစ်ကိုမုံရွာအရာတော်ဘုန်းကြီးကပြားရည်စစ်စစ်လိုချင်လို့ရှိရင်ဆရာတော်စီလာတာကြီးအသက်တန်ဖြစ်တယ်တော့ကျွန်မဒီမလေးရှားတစ်ချောင်းကိုဆက်ဆက်တက်ပြီမလေးရှားမှာဆိုတော့ခါကြီးဆက်ကိုပြင်နေတယ်ချေတော်တော်ပြောရရင်နောက်ကတူလက်ထောက်ဘုန်းကြီးကြတော့တာကြီးကအားဖြင့်ပြီးတော့အစားစားရရမှာလူမှုရေးတွေအဲ့ဒီမှာလည်းဗမာစံနံနေကြတာများတယ်ရှေးတော့ကဗမာစံနံနေကြတယ်တို့တော့အိမ်မှာပြည့်စင်နော်အိမ်မှာတော့ဒဇက်မှာအဆုံးအထည့်မခံနိုင်တဲ့လူတွေဆိုတော့အခုတစ်ဖက်ဆွဲရောက်နေတဲ့လူတွေကမသိကြဘူးဒီကျောင်းနိုင်ဘုန်းကြီးကမနစ်ကပြန်အောင်မှုသွားတယ်ဟာဒီကြောင့်မကုန်ရတာအပိစာဒီတားရှိလို့လေဟာလာတားကြီးကဆုံးသွားပြီလားရှင်မင်းတို့ခံသွားပြီဒီဖုံးကြီးကတားကြီးရဲ့မြင့်တာစေတနာသူရဲ့စာပေအစွမ်းကြောင့်နိုင်ငံတော်ကသူ့အကြောင်းကိုတည်သွားတယ်ဆိုပြီးတားကြီးစုတင်နေတယ်ဒီကြီးစုတင်နေတဲ့အတွက်ကြောင့်တဲ့လက်ထောက်ဖုံးကြီးဆိုတာမပြောနဲ့တော့အဲ့လက်ထောက်ကဆက်ကိုပြောနိုင်ငံတကာသုံးနိုင်ငံလေးနိုင်ငံလေးချမ်းမာကြီးရဲ့ယောဂပေါင်းစုံသူ့ဘာလို့တည်းရဲ့ဆိုတော့သူ့ရဲ့ဟိုရင်းမို့တော့မပြောပါရစေနဲ့သူကော်မန်နာတာပြောပြမယ်နော်ဒီဖုံးကြီးဒီတက်တက်ရစားကြတယ်များတယ်သို့တော်ဒီအမဲသားကိုစားပါဘူးဒါကြီးအကျုပ်အမဲသားစားတယ်ကော်မန်နာတာဖုံးကြီးလည်းချက်ပြီးတော့ဒါအဖြစ်ရှိသလားခါရှိမှာမတ်တောင်းတာဝါနမတ်ဆာဘာစလူသူတရားကစားကြတယ်လေကော်မန်နာတာတော့နေ့တိုင်းပို့ပေးတယ်အခုမပို့ပေးတာမာမီဒီမလေးကိုရောက်ခဲ့ရမပို့ပြစ်ချက်ဒီတိုင်းနဲ့ဆုံးသွားတယ်ဆိုတော့မပို့ပြစ်ချက်အဆက်တော်ရရပေါ့ကတ်လာလည်းဖြတ်လာဒီကနေ့ဖုံးဆက်တယ်အဲ့တော့အိမ်မှာဖုံးမရှိဘူးချက်ချင်းကိုရင်လေးတွေပြေးလာတယ်ဖုံးလာတယ်ဆိုတော့မလေးကချက်ချင်းပြေးသွားတယ်တက်ဆာ၅ရက်ရှိမှမပြေးတော့ဒီလိုလူမှုစစ်ဆေးရေးရနေခဲ့ကြတယ်ဒါတစ်ဖက်ဆုံးရောက်တဲ့လူတွေကဆွဆွဲလို့ရှိရင်မာမီတို့အိမ်မှာပြတ်သွားမှာမမီးတို့ဘာမှဖြစ်သွားပြီမဟုတ်ပါဘူး
อีมามีนะลงมาแล้วมาสิดิอีมาหมดบทมาใหญ่แล้วมาลงไหนเนาะชิชิเนี่ยว่าไอ้มอสไซชาดามอสไซก็มามีไม่สอกอ่ะเนาะสนัดโดไม่สอกอ่ะมามีดิอะไรปัญญาชิมาหอบอ่ะโตดตัดเต็มแล้วโดไผ่อยู่ชาเนี่ยนะเนี่ยမောစိတ်ကိုမစော်ရမောစိတ်ထားပြီးအရက်ဆိုင်ထဲမှာတောင်းကျနေတဲ့လူတွေမှာမျိုးမျက်စိနဲ့မြင်ရတဲ့ဒါအောင်ပါပြောချင်တယ်ဒီနေ့လည်းလက်ဖြစ်ပြနိုင်တယ်လက်ခဲ့လို့ရှိရင်ဒါရီဟာမဖြစ်တဲ့နေကြအဲ့တော့ဒီဘက်ဆုံးရောက်နေတဲ့လူတွေကဆွဆွဲနေလဲဘာမှမမှုပဲနဲ့ကိုယ့်ရဲ့အိမ်မှာကိုခိုင်ခိုင်လေးနဲ့ထားနိုင်လို့ရည်ကြီးတယ်အဲ့ဒီကြောင်းနိုင်ဘုံကြီးကမနေ့ကပြန်လာမှန်သွားတယ်ဟာကားကြီးကိုပြစ်စုခဲ့ဘာဖြစ်လို့စီဒီပြားရဲ့အဆက်ဆိုတာတေဂာလီဆက်ဆက်ဒီရောက်အခါရဖြစ်စေတယ်ဒီခါကိုပေးခဲ့တယ်ဒီဖုန်းကြီးကဒီဖုန်းကြီးပေးခဲ့တဲ့ကြံမှတ်သားချက်ဘာဖြစ်လို့တော်တော်တန်ရဲ့အခါရဖြစ်သွားလဲဒီအခါရဖြစ်သွားတဲ့အတွက်ကြောင့်ဒီဖုန်းကြီးရဲ့ဇာပနာကိုသွားကြည့်တယ်နော်ဟာကြီးစားမရှိဘူးဟာကြီးစားတယ်နော်သွားကြည့်တယ်မမီကိုယ်တိုင်သွားကြည့်ရနော်ဟာဖုန်းကြီးရဲ့ရုပ်ကလည်းတက်ပယ်လေချောတယ်တခါမှမြင်ဘူးတာဒီဦးကျော်ပင်လေးကတော့အများကဆက်ဆံနေတဲ့လူထပ်သွားတယ်ဟာသူတို့ကဖလားကြီးချတာလည်းကောင်းမြတ်မှာကဲမမီကိုင်းနဲ့ထောင်လူရဲ့လေမမီအိမ်မှာပြတ်သွားလားကာထာဖြစ်သွားတယ်ကဲဝေဖန်ကြလားမှာဘာဖြစ်လို့လဲကဂျေဇုရှင်တယောက်ကိုအသားရဲ့အသက်ကိုအဟာရဖြစ်အောင်သင်္ကန်းကြီးဆက်ဆက်လူတယောက်ကိုအသက်ဆက်ပေးလေဖုံးကြီးကိုမမီသွားပြီးမှသူ့ကိုလူဒါနနဲ့ထောင်ထည့်ခဲ့တယ်မမီအိမ်မှာပြတ်သွားတယ်မမီဒီနေ့ဒီသက်တော်ဆိုတဲ့အစားအသောက်ကစမမီစင်ကျင်နေတဲ့မိမတယောက်ကဒီနေ့သက်သေးဖြစ်အကုန်လုံးကမမီပြောပြနေတာအိုးမမမမမီထောက်ခံနေတာသူ့ရဲ့နှလုံးသားကဖြူစင်လို့ရှိရင်အလားရှိတဲ့သူ့ကိုအထက်ကကပြည်မာအလားပြစ်မထားပါဘူးဒါအောင်မမီပြင်ပြခြင်းမမီကိုယ်လေးကိုပြင်ပြတာနော်ဒီဖုံးလေးကိုဆက်ဆံလို့ဘမဖြစ်သွားမှာမဟုတ်ဘူးဒီဖုံးလေးကိုဆက်ဆံလို့အီမန်ပြတ်သွားမှာမဟုတ်ဘူးအီမန်ဒီနှလုံးသားကရှိရမယ်ဒါအကနာမဟုတ်ကလားဆိုတာစဉ်းစားကြည့်ပါ။မမရောစကားအသိမပြောတာကြာတော့လေ။မပြောပြစင်ထားလည်းနေပေါင်းတယ်လို့ကြာပြီဆိုတော့ဒီလိုလူလူထဲမှာပြောရတာမပြောဘူးပေါ့။ကျောင်းဆရာမဘောကတော့ဗချိကချက်တော့ပြောခွင့်ရပါဘူး။အဲ့တော့ဒီလိုမှမစော်သားဘူးခဏမောက်ဆက်ကလေးမမီစော်တာမဟုတ်တော့။မမီဒီနေ့မမီအိမ်ကိုလိုက်ခဲ့မမီရက်ဖြစ်ဟာဒီလိုလက်ဆွဲပြီးမမီပြစ်လို့ရ။အဲ့တော့ဘာမှမဟုတ်ဘူး။တစ်ဖက်ဆုံးနဲ့ရက်တယ်တဲ့ person နောက်တာဒီလူကိုဒုက္ခပေးစမှာအဲ့ဒါကြောင့်ကောင်းစီတဲ့တစ်ဖက်ဆုံးလက်မခံဘူးမမီတို့ကောင်းနေတာနဲ့ကောင်းစီမှာနေပေါင်းများစွာပြိုရဲလို့တဲ့ပေါ်လမှာလည်းတစ်ဖက်ဆုံးလက်မခံဘူးဘာမှလက်မခံဘူးဒီကုရ်အာန်မှာပါတယ်မနိုင်ကြီးငါးရက်ကိုပဲလက်ကင်ထားပြီးဒီဟာကိုဆက်ဆက်ပြည့်ပြည့်လုပ်နိုင်တော့ဘူးအီမန်ရှိဖို့ပဲရည်ရှိတယ်ဟုတ်ဘူးလားကောင်းစီအောင်လို့ဒီမှာဖြတ်တာလို့လည်းအဲဒီချိုးပြီးตามโมเมนต์ครับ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 တို့တော့မမြင်ဘူးဒါမှကြီးတယ်တော့ချွေစင်လို့နဲ့ဆိုတာလည်းမမှုဘက်ကအမြင်ဆိုတော့ဥမာမျိုးသမီးနဲ့ရတယ်မျိုးဆိုလေးကိုတွေ့ဘူးဆိုတော့တွေ့ခြင်းလို့ဒီတက်ရောက်လာလို့ဖြစ်တယ်တင်းနေနဲ့ကြားထားပါတယ်အစ်တန်းနဲ့တော့ကြီးနေပြောစကားရတယ်တင်းနေကြားထားတယ်ကြားထားတဲ့အတွက်ကြောင့်ဥမာမောင်ဆိုတာဘယ်လိုလူလဲဆိုတော့သိခြင်းနဲ့တက်တယ်အကြောင်းအရာလေးတွေသိခြင်းလို့နဲ့တက်တယ်ပဲဘာပဲဖြစ်ဖြစ်ကျေးဇူးတင်တယ်မလိုပါဘူးဒါကိုအစ္စလာမ်ချင်းချင်းရတယ်ဒီဘာရီကတော့မာလီမှာနေတော့ကျွန်တော်ရှင်မှာပြည်လာတဲ့နာမလာဝေဒီယန်နေပြီးတော့အားရဖြစ်တဲ့တရားကိုကြီးကြောင်းနေပါဟိုအကန့်ရဲ့ဆိုလို့ရှိရင်ဘုန်းကြီးဘုန်းကြီးဖြစ်တဲ့တရားအဲ့ဒီတရားကဘုန်းကြီးကိုကြောင်းပေါ်ကြီးချတာတဲ့တရားတွေဖြစ်ခြင်းမျိုးတွေလည်းတရားတွေရှိတယ်ခုနပြောတဲ့သခိုင်းသခိုင်းမှာဘုန်းကြီးဘုန်းကြီးဖြစ်တဲ့တရားကျွန်တော်ဖြစ်ခြင်းမျိုးကလည်းဘယ်လိုရည်ရည်ရဲ့ပုံမှာဟိုကျွန်တော်လာဒီကြောင်းတရားတွေရှိတယ်ခုနပြောတဲ့ကျွန်တော်ပြည်ပြည်ရဲ့ကျွန်တော်ပြည်ပြည်ရဲ့အထောက်ဆက်အမှုတွေဒီမှာလာနေဆဲနေမှာဆိုပါပြည်ပြည်ပြည်အဲ့ဒီမှာဆိုရင်ကျွန်တော်ပြည်ပြည်ရဲ့ဘယ်ရဲ့ဘူးကြီးလိုက်ပြတာ
ရင်းနှီးမှုတိုင်းကပတ်သက်မှုတိုင်းကမာရီမျိုးမှာရှိပါတယ်။မာရီမှာတည်တဲ့ဝင်နေတယ်ဆိုရင်တော့ဘုရားပတ်သက်မရတော့ဘူး။အဲ့တော့ခုနပြောလို့ကျွန်တော်တို့ Islamic အဓိကတောင်ပြောရတာကျွန်တော်တို့ Islamic ကမြန်မာနိုင်ငံရဲ့ Islamic ဘာသာဝင်ရခေါ်ကြလို့ရ။နော် Islamic နေရာတိုင်းမှာပါခဲ့။ဟိုလောကမင်းတဲ့ကလေးကဂန်ဒီဘူတီတောင်းလာတဲ့အချိန်တည်းက Islamic ပါခဲ့တယ်လို့ဒီဘက်ကတမိုင်းမှာရှိလို့ရှိတယ်။ English ပြောတဲ့ဘက်မှာလည်း Islamic ဘာသာဝင်ရပါခဲ့ကြတယ်ကျွဲတယ်ကျွဲကြတယ်။ဟုတ်လား။ English ဆိုရရဲ့ English ဆိုရရဲ့လူတော်ကြီး English ဆိုရဘက်ကနေလုံးလုံးနေတဲ့ Islamic ဘာသာဝင်ရှိတယ်လို့ English ဘုရားနဲ့ကပါလေ Islamic ရှိတယ်။ဂျပန်ကမှာလေဂျပန်လူကြီးအစ္စလာမ်ရှိတယ်လို့ဂျပန်ကိုခေါ်လာခဲ့တဲ့အစ္စလာမ်အများကြီးရှိခဲ့တယ်။ခုနီးတူတော့ပဲနိုင်ငံရင်းရေးဆိုရတဲ့ထက်ကျွန်တော်တို့အမှုဆိုရတဲ့ထက်ပါ။ဟုတ်လားခုနကလို့ဘာသာပါလာခွဲတဲ့အချိန်မှာလည်းအစ္စလာမ်ခွဲခဲ့ကြတာ။ပါမဇတာခွဲတဲ့အချိန်မှာလည်းခွဲခဲ့ကြတာ။လန်နီခွဲတော့လည်းဘုရားမှာလည်းအစ္စလာမ်ပါတယ်ဒီဘက်မှာလည်းအစ္စလာမ်ပါတယ်ကျွန်တော်တို့ခွဲခဲ့ကြတယ်။သမိုင်းတည်းတခြားလုံးမှာကျွန်တော်တို့အစ္စလာမ်ကြီးကမြန်မာနိုင်ငံနဲ့အပါလေးရှိနေကြတယ်။အဲ့တော့အခုလက်ရှိအခြေအနေမှာလက်ရှိနေမှာအခြေအနေမှာကွဲတယ်ကွဲရအလေးရှိလို့အစိုးရကကွဲတယ်ကျွန်တော်တို့ Islam ဘာသာဝင်ညီညွတ်ကြဖို့ဆိုပြီးဟိုငဖယ်ပြည်လိုတည်နေတာလဲတိုင်းတစ်ပြည်လိုနေရာလက်မရှိတော့အောင်ကျွန်တော်တို့တည်ခန်းနေရဒါပဲလို့ခုနပြောလို့ပေါ့တူဟာအူဟိုဟိုကောင်းစီရဲ့ဥလမာရဲ့ဂရနာရဲ့ဟိုလိုညို့ထိုးပြီးတော့59လိုက်ရပေါ့လေညို့လို့ညို့ထိုးပြီးတော့ကျွန်တော်တို့ကွဲကောင်းရအောင်ရှိဒီတည်းရတဲ့ Facebook မှာကြည့်တော်တော်ကိုစူးစူးဝါးဝါးကွဲပြဲနေကျွန်တော်တို့တွေ့ကြ။အဲ့တော့ဒီကွဲတာပြဲတာဒီကျွန်တော်တို့ခဏချင်းကျွန်တော်တို့အချင်းချင်းအချင်းတွေးထားဖြစ်ကြပါလေ။ဆိုတော့အချင်းတွေးထားရပြည့်ရတာပဲ။ဒါတော်တော်အနေထားမှာတော့ကျွန်တော်တို့ရဲ့ဘုံရန်သူဒီစစ်ဆွေးရဟုတ်လားဘယ်လိုလဲလူဝဲတဲ့ခါလဲတာစစ်ဆွေးရပါလေ။ဒီစစ်ဆွေးရတဲ့ဒီနေ့တော်ကျွန်တော်စတေတပ်တွေပြည့်တင်ပြပါလေ။ဒီစစ်စစ်ဆွေးရဒီဝီဒီယိုအုပ်စုကိုချောက်ဘုံအုပ်စုနောက်ကျွန်တော်တို့အများကြီးပြထားမိတဲ့အုပ်စုတစုရှိသေးတယ်။ဘုရားပါတာသာသနာ့ဘုရားအသေးဆိုတဲ့ဇေကဘာခေရွှေဖွဲ့ထားတဲ့အဖွဲ့အဲ့ဒီကခင်ညို့လို့ဘုရားပါဒီဟာတွေကိုအားလုံးကိုတွန်းလာနိုင်ဖို့အတွက်ကျွန်တော်တို့အစ္စလာမ်ရဲ့အဖွဲ့ကြီးကျွန်တော်တို့အစ္စလာမ်နိုင်ငံသားတွေအစ္စလာမ်ဒီအစ္စလာမ်နိုင်ငံအစ္စလာမ်ဒီမြန်မာနိုင်ငံသားတွေမြန်မာနိုင်ငံရဲ့အနာဂတ်ဒီဆောင်ရင်းဒီဆက်ရတယ်ပါအနာဂတ်ကိုဖန်တီးရတဲ့နေရာတွေမှာကျွန်တော်တို့အစ္စလာမ်ကိုပါဝင်ဖို့ရတဲ့အဆင့်တွေအောင်ပဲဖွဲ့ဝင်ဖို့တွေကျွန်တော်တို့ခဏလေးတော့ဖြစ်ဒီညညတို့ကြီးရှိဖို့တော့လိုနေပါတယ်အဲ့ဒါလေးတစ်ခုကိုအားလုံးကလေးအာရုံစိုက်ကြည့်ကြပါလို့ကျွန်တော်ပြတယ်ရပါတယ်ဒီစီယာစီစေဝနာစီစီတဲ့ဘယ်ဘာပဲအဲ့တော့အခုဒီကဏ္ဍမှာမရောက်လာတော့တော့အားလုံးဒီကဏ္ဍမှာတော့တတိယဒါတော့ကျွန်တော်လည်းပတ်သက်ပြီးတော့မေးရရကြားရရှိရဘူးဟုတ်လားဟိုတောင်းတဲ့လူရှိတယ်ကျွန်တော်ပုံမှန်ရှိပါတယ်မေးစီတော့များရှိပါတယ်ရှိပါတယ်အဲ့တော့ဒါမှမဟုတ်လူကိုယ်တိုင်တွေ့ပြီးတော့တော့အချိန်ယူပြီးလို့ရပါတယ်ဟိုကျွန်တော်ညီတော်ကြီးရဲ့တန်လျာနဲ့ပတ်သက်ပြီးတော့တန်လျာကျွန်တော်ပုံမှန်တန်လျာဖြစ်မှုနဲ့ပတ်သက်ပြီးဒီရှင်းဖို့ကတော့မှာပြီးသွားတာဝင်ရှိတယ်လို့ခံယူထားပါတယ်အဲ့တော့အခုမှပုံအောင်ပဲဒီနေ့ဒီမေးလို့ရပါတယ်လိုအပ်တဲ့အချိန်မှာနောက်ခေါ်ယူလို့လည်းရပါတယ်ဆိုတဲ့အကြောင်းကိုဒါလည်းကျွန်တော်ပြပြရအောင်ကျေးဇူးတင်ပါတယ်ဘုရားကျွန်တော်တို့ကတော့ပြောလိုက်တာပေါ့ဒီနေ့ long speech ကိုကျွန်တော်ဆင်တာပေါ့မနေ့မန္တလေးမှာလည်းလှူရှာခဲ့တယ်အများကြီးခဲ့ဆိုတော့အမှန်တော်တော်လေးကိုပူသွားပါအဲ့တော့ဒီပဲအခြေအနေပြည့်မြတ်ဆုံးအင်ရှာအလ္လာဟ်အချိန်တော့ north zero ထပ်ပြီးတော့ဒီမှာလက်ချာလေးပြုတော့ဒီအပိဆွေတယ်မှလည်းဒီလိုပြပြနေတာရှိတယ်ကျွန်တော်တို့ကျွန်တော်တို့စစ်စစ်ပြောအလင်းတင်းတဲ့ကျွန်တော်စီစဉ်နေတဲ့လုပ်ပေးမယ်ဆိုတဲ့အကြောင်းကိုပါပါတယ်ပြီးတော့နောက်တစ်အစီအစဉ်နေနေဒီမှာကျွန်တော်တို့ဇန်နဝါရီလတည်းတက်ဖို့ပြောနေတာရောက်ရှိဆရာတော်ကောင်းစင်တော်တို့ပြီးပြီဆရာနောက်တစ်ပတ်ကျွန်တော်တို့အရာဆွဲထားဆရာ lecture ဖြစ်မှာနာမည်ပတ်အစီအစဉ်မှာအဲ့တော့ဆရာ lecture မှာလည်းကျွန်တော်တို့အမှုပါဝင်နေပါလေဒီမှာစီစဉ်ပြီးွားတဲ့ခါကျတော့အဖေနဲ့ကိုယ်နဲ့စီစဉ်တော့လုံးဆောင်ပြီးမှတကားဖြစ်ပါတယ်ဟုတ်လားအဲ့တော့အဲ့ဒီခါလေးလည်းကျွန်တော်ဒီမှာတော့ကျွန်တော်တို့ပုံမှန်စီစဉ်စီစဉ်ပုံလေးအမှန်တကယ်မှရ
ောက်ပြောတာကျွန်တော်တို့ဘာဖြစ်ပွဲတင်စားလို့ကျွန်တော်အားလုံးပေါ့ live ကကျွန်တော်တို့သွားနေကြတယ်ဒီမျိုးနဲ့ဒီဘက်ကျန်နေဒီမောင်ရှင်အသင်းမလေးရှားအသိပညာတွေ share လုပ်ရညာတွေ့ကြုံ share လုပ်ရညာကျွန်တော်ရဲ့အချက်အလက်တွေအားလုံး share လုပ်ရညာဒီအားလုံးကိုတက်စေဒီမျိုးကျွန်တော်ကစတင်နေပါပဲဖြစ်ခဲ့တယ်ကျွန်တော်အမျိုးဝဲကြုံရတယ်နော်ကျွန်တော်ပါလာပြီးတော့ပြောပြလို့ရှိရင်ကျွန်တော်တို့ United Team ရဲ့စဉ်းစားပြီးကိုကြီးနိုင်တော့ကျွန်တော်စွာကျွန်တော်ဒီပြည်နယ်ဆိုင်ဒီမှာပါဒီနေ့ခန္ဓာမျိုးချုပ်ပြီးတော့ပေါ့ဆောင်ကျောက်ချုပ်ပြီးတော့ဟုတ်ပါဘူးဆောဝေါင်းတို့ကသီလနာဝနမီနာဝတ်ဖြစ်မီနာဝဟာကနောဟောလာနာမုဟမ္မဒ်မဘာရီကိုဆလမ်အလိုင်းအလ္လာဟ်နာဘနာမ်ဒနာမင်နဇာဂျနာဝဇူရီယတနာကောရတာယူနီဝတ်အလ်နာလ်မုစတကီနိမာမာရဘ်ဘနာအာတီနာဖီဒူနီယာဟစနတမုဖီလ်အာခရတ်ဟစနတဝကီနာဂါမန်နာရဘ်ဘနာဂလန်နာဟူစနာဝိုင်နမ်တဖီလ်နာဝတရဟမ်နာနကုနန်နမ်လ်ခါစီربي جاني مقيم الصلاة من ذريتي ربنا وتقبل دعاء ربنا اغفر لي ولوالدي وللمؤمنين يوم يقوم الحساب رب ارحمهما كما ربياني صغيرا اللهم أعز الإسلام والمسلمين اللهم أعز الإسلام والمسلمين اللهم أعز الإسلام والمسلمين قل اللهم مالك الملك تؤتي الملك من تشاء وتنزع الملك ممن تشاء وتعز من تشاء وتذل من تشاء بيدك الخير انك على كل شيء قدير تولج الليل في النهار وتولج النهار في الليل وتخرج الحي من الميت وتخرج الميت من الحي وتنزل من تشاء بغير حساب اللهم اغفر لي ولوالدي ولمن توالد والاستاذ والشيخ والجميع المؤمنين والمؤمنات برحمتك يا ارحم الراحمين ربنا تقبل منا انك انت السميع العليم وتب علينا انك انت التواب الرحيم وصلى الله تعالى وسلم على خير خلقه ونور عرشه سيد الانبياء والمرسلين شفينا وهديمنا ومولانا محمد وعلي واصحابه اجمعين بقوله سبحان ربك رب العزه عما يصفون سلام على المرسلين والحمد لله رب العالمين ဒီမှာပြီးတာပြီးပြီနော်ဒီကားလေးတစ်ခုပြောပြလိုက်ပြောပို့ယူရင်ဘူးမှမကြအလားနဲ့အလားနဲ့